entry level phone နေထဲမှာဆိုလို့ရှိရင် global service လည်းပါရမယ်ဈေးလည်းတော်တော်တန်ရမယ်ဆိုတဲ့သူတွေအတွက် Vivo ကနေအသက်ဆက်ဆက်ထွက်ရှိထားတဲ့ Vivo Y22 ကိုခင်ဗျားတို့ခြံထားလို့မဖြစ်ဘူးဘာဖြစ်လို့လဲဆိုတော့သူ့မှာပါတဲ့ 50 megapixel တို့ 9000 mAh battery တို့အဲ့ဒါလေးတွေကတော်တော်လေးဆွဲမှတ်စရာကောင်းနေတယ်ဆိုတော့ဒီဖုန်းကဘာတွေ offer ပေးနိုင်လဲဆိုတာကိုခင်ဗျားတို့အနေနဲ့ကြည့်ကြည့်လိုက်ရအောင် Let's get started Hello အားလုံးမင်္ဂလာပါ Honey တက်ဖြစ်ပါတယ် Honey Pipish ကနေပြန်လေးကြိုဆိုလိုက်ပါတယ်ကဲ VOY22 လေးဒီဖုန်းလေးကမြင်မြင်ချင်းချစ်မိတဲ့ဖုန်းတွေမှာပါတယ်ပေါ့နော်5သိန်းကျော်ဒီ entry level ဖုန်းလို့တော့မထင်ရအောင်သူ့ရဲ့ structure လေးကလေ premium ဆန်တဲ့ဘက်ကိုသွားတယ် Vivo B series နဲ့အောင်သွားဆင်နေပေါ့နော်၄000ဆက်ဆန် design structure လေးကိုမှသူကအနောက်ကလေ color သုံးထားတာလေးကဆန်းဆန်းလေးလို့ပြောရမယ်4000กว่าပုံစံလေးထည့်ပေးထားတာလीအာဒီဇိုင်းမှာဆိုလို့ရှင်သူကနည်းနည်းထူးခြားသွားတယ်ပေါ့เนาะဒီအမဲအောင်လေးอ่ะဆိုလို့ရှင်တော့ sparkle bag ကိုသွားပြီးတော့ရကြားလေးနဲ့ပို့လိုက်တယ် fake quality ဘိုင်းမှာဆိုလို့ရှင်လည်းတော်တော်လေးချစ်ချစ်လစ်လစ်တောင်းတောင်းတင်းတင်းရှိတာကိုတွေ့ရတယ်ဆိုတော့ဒီဇင်းလုံးနဲ့တခြား brand တွေတခြား phone တွေနဲ့ဟိုရှင်ကြည့်မယ်ဆိုရင်တော့မှသူက fake quality ဘိုင်းမှာတာနေတယ်လို့တော့ပြောလို့ရတယ်ဘာဖြစ်လို့လဲဆိုတော့အနောက်မှာနေသတိထားမိတာကသူ့ရဲ့ back cover လေးอ่ะဆိုလို့ရှင်ကုန်တင်ကတော်တော်ကောင်းတယ်လို့ပြောရမယ်ပြီးတော့ခါကျတော့အောက်ကပေါ့เนาะဒီ phone ရဲ့ component တွေနဲ့ဟိုသွားပြမှာထောက်ကြည့်ရဲ့အခါမှာဆိုလို့ရှိရင်ဟာနေရမျိုးတွေလေဟာနေရမျိုးတွေလုံးဝအောင်မရှိဘူးဆိုတော့ဖုန်းကကင်သုံးရတာ premium ဆန်တယ်လို့ခန်းစားချက်ကိုအပြည့်အဝပေးစမ်းနိုင်အောင်တွေ့ရတယ်နောက်ခု first impression မှာပဲဟိုသဘောကျမိတာက entry level ဖုန်းဖြစ်ပြီးတော့သူ့ရဲ့ unlock လုပ်ရတဲ့ side mount fingerprint ကတော်တော်မှတော်တော်လေးကိုမြန်ဆန်မှုရှိအောင်တွေ့ရတယ်ဟိုနေ့သူ့ထပ်ပို့ပြီးတော့ဈေးကြီးရဲ့3-4သိန်းဈေးကြီးရဲ့ဖုန်းရဲ့ဒီ side mount fingerprint နဲ့ရှင်ကြီးရဲ့အခါမှာ तू က2ဆလောက်ပုံမြန်နေတာကတော့ချီကျူးစရာဖြစ်ပါတယ်ဒီဖုန်းကိုသုံးနေရင်လည်းအားရမိတဲ့တစ်ချက်ကကင်မရာပါ50 megapixel main camera ကိုသုံးမိထားတယ် megapixel တွေကတော့ထားလိုက်တော့ဟိုတကယ်တမ်းသုံးကြည့်ရတဲ့အခါမှာအခြေအနေဘယ်လိုရှိလဲပေါ့နော်အဓိကက color tone တွေမှန်နေအောင်နေသဘောကျတယ် dynamic range တွေလည်းကောင်းတယ်လူပုံမဲ့ရရပြီးတော့နောက်တစ်ခုက shoe game ပုံမဲ့ရရ color မှန်နေတာကိုသဘောကျတယ်သူ့ရဲ့ AI ကတော်တော်လေးကောင်းတာကိုတွေ့ရတယ်အဓိကတခြားဖုန်းတွေမှာဆိုလို့ရှိရင် AI နဲ့ဟိုလိုလုတ်ပြီးရိုက်လိုက်ပြီးဆိုလို့ရှိရင်တချို့မျက်နှာတချို့เนี่ยနေနေတာမျိုးဝါသွားတာမျိုးပေါ့เนาะ color tone မညီတာတွေတွေ့ရတယ်ဒီမှာတော့ selfie ပဲရိုက်ရိုက်ဟန်ဒီကို main camera ကိုသုံးပြီးပဲရိုက်ရိုက် color tone တွေမှန်နေတာတော့ဟန်ဒီသဘောကျတယ်နောက်တစ်ခါ selfie ပေါ့เนาะ 8 megapixel selfie camera ကလည်းထင်ထားတဲ့ detail လေးတွေကပို့ပြီးတော့ကောင်းတာကိုတွေ့ရတယ်ဟန်ဒီသဘောကျတာကသူ့ရဲ့ software ရောသူ့ရဲ့ AI ကကောင်းကောင်းအလုပ်လုပ်တာပေါ့เนาะဆိုတော့ light effect တွေပြောင်းလို့ရတယ်ပြီးလို့ရှိရင်ဟန်ဒီကို portrait မှုမှာဆိုလို့ရှိရင်လည်းကိုချိုက်တဲ့ aperture ကိုရွေးလို့ရတယ်အော် social media မှာတင်ဖို့အတွက်တော်တော်လေးကောင်းတဲ့ပုံမျိုးကိုထွက်နိုင်လာအောင်တွေ့ရတယ်ဆိုတော့ main ကလေးတွေဆိုလို့ရှိရင်တော့ default ဝင်ရင်တော်တော်လေးအကြိုက်တွေ့မယ်တင်မှာပါတယ်နောက်တစ်ခုကတော့ night mode ပေါ့နော် night mode ကလည်း impressive ဖြစ်စရာကောင်းတယ်ဟန်ဒီတော်တော်လေးမှောင်တဲ့နေရာမှာ product shot လေးတွေရိုက်ကြည့်တဲ့အခါမှာသူကဒီ software ဘိုင်းမှာအများကြီး AI နဲ့ရောမြင့်တင်ပြီးတော့တွေ့ရတယ် noise ကနင်းနိုင်သမျှနေသွားတယ်မျက်နှာကိုရိုက်တဲ့အခါမှာဆိုလဲအဲ့လိုပဲကိုက night mode နဲ့အဲ့လိုအလင်းရောင်မရှိတဲ့အခါမှာမျက်နှာကိုရိုက်တဲ့အခါမှာမျက်နှာကိုအလင်းလေးတွေရအောင်လို့သူက light ring လေးတွေထည့်ပေးထားတာမျိုးတွေကလည်းတော်တော်အဆင်ပြေရဲ့ပြီးတော့ခုနပြောသလို noise တွေတော်တော်နည်းတယ်ဗီဒီယိုရိုက်မယ်ဆိုလို့ရှိရင်တော့ 1080p ကို 30 frame per second နဲ့အရှိကင်မရာအနောက်ကင်မရာရိုက်လို့ရတယ် Hello ဒါကတော့ Honey Lu Studio Lighting နဲ့ပေါ့နော် selfie camera video လို့ဆန်းနေဖြစ်ပါတယ်ဒါကတော့ 1080p နဲ့ရိုက်နေဖြစ်ပါတယ် 720p နဲ့ဆိုလို့ရှင်တော့အနည်းငယ်မျက်နှာလေး smooth လုပ်လို့ရတာမျိုးတွေပြီးတော့ဟာကြ filter လေးတွေထည့်လာလေးတွေစပြီးတော့သုံးလို့ရမှာပေါ့နော် Hello ဒါကတော့ Vivo Y22 ရဲ့ selfie camera ကို 720p ကိုဟန်ဒီ effect လေးထည့်ပြရိုက်တာပေါ့နော်ဒီဖုန်းမှာ performance ဘိုင်းအတွက်လဲစိတ်ချရမှာက तू က Helio G85 processor ကိုသုံးမိထားတယ်။ 720p plus နဲ့ display ကိုတွဲပြီးတော့သုံးမိထားတဲ့အတွက်ကြောင့်လည်းမျိုး performance ဘိုင်းမှာလဲအရင်ကြီးချစ်နေရမျိုးတွေလက်နေရမျိုးတွေမတွေ့ရဘူး။ gain ဆုံးမယ်ဆိုလို့ရှင်ဒီဆန်းပြီးတော့ဆော့ကြည့်တာပေါ့နော်။ဒီ shadow file လိုမျိုး graphic ကောင်းတဲ့ gain ကိုကောင်းကောင်း run နိုင်အောင်တွေ့ရတယ်။ mobile legend တွေပါရင်ဆော့လို့ရှင်တော့ဒါ new frame rate လေးတွေ short မယ် graphic လေး short ပြီးဆော့မယ်ဆိုရင်တော့ကောင်းကောင်း run နိုင်အောင်တွေ့ရတယ်။ 128GB room ကိုထည့်ပေးထားတယ်။တကယ်လို့ honey ကမလောက်ဘူးဆိုရင် 1TB တိုးလို့ရအောင်လို့ SD card ထပ်ဆိုင်ရအောင်လုပ်ပေးထားတယ်။9000 mAh battery မှာ 18W fast charging နဲ့ equip လုပ်ထားပေးရယ်။ဆိုတော့ 18W fast charging ကဒီ9000 mAh battery ကြီးကြီးကိုဟန်ဒီကိုအသွင်းကြီးရဲ့အခါမှာ45ရာခိုင်နှုန်းတစ်နာရီလောက်ကြာတယ်။ဆိုတော့2နာရီခွဲလောက်ဆိုလို့ရှင်တော့တရားအခိုင်နှုန်းအပြည့်ပြည့်သွားတယ်ပေါ့နော်။9000 mAh battery ကလည်း capacity တော်တော်လေးကြီးပြီးတော့တော်တော်အသုံးခံတဲ့အထက်မှာပါတယ်။ daily usage မှာ2ရက်လောက်တော့ normal usage အတွက်အသုံးခံတဲ့အထက်မှာပါတယ်။355mm jack က type C ကိုသုံးမိထားတယ် speaker stereo speaker မဟုတ်ပေမဲ့ loud speaker ဆိုတော့ဒီဇင်းတော့မှဆိုရင်အတန်တော်တော်လေးကျယ်ပြီးတော့တော်တော်လေးကောင်းတဲ့ speaker တွေမှာပါတယ်ဟန်ဒီဖွင့်ပြမယ်ကောင်းမလားဒါအိ
ဒီစပေးဘက်မှာဆိုလို့ရှိရင်လည်းဆေးဘန်20ပြီးပလပ်ကဘရိုက်နက်စ်လေးအပြင်မှာ၃ရာကောင်းတယ်ပြီးတော့ဆက်ချူရေးရှင်းနဲ့များတယ်ကာလာလေးတွေကလည်းစူတောင်းနေရဖြစ်တဲ့အတွက်ကြောင့်မလို့ဗီဒီယိုကြည့်လို့ရှိရင်လည်းဆေးဘန်20ပြီးပလပ်ဆိုပြီးတော့ဟိုမျိုးကွာလတီကျမှာနေပါတယ်စိတ်ပူစရာမလိုဘူး ဒီဗီဒီယိုမှာ Vivo Y22ရဲ့ကောင်းတဲ့နေပဲများနေရပါတော့။ဒါကသုံးလေးရဲ့အသုံးချရတဲ့အခါမှာဟန်းဆွန်Experience ကိုပိုကောင်းတော့လုပ်ပေးရဲ။နောက်တစ်ခုကနေသဘောကျတာကဂိမ်းမမှုထည့်ပေးထားတာပေါ့နော်။ဂိမ်းစိုးတဲ့အခါမှာဒီတခြားဆီကနိုတီဖီကေးရှင်းတွေ off တာမျိုးကိုဂိမ်းမမှုကိုပို့ပြီးတော့ boost ပြန်လုပ်ပေးထားတဲ့ function လေးရတယ်။ဘာကြောင့် phone တစ်လုံးအနေနဲ့ပါတာကအားရစရာကောင်းတယ်လို့ပြောရမယ်။ဒီဗီဒ